မန္တလေးအောင်မြေသားစံမြို့နယ်မင်းတဲဤကင်းရံတမိုးနယ်အငှားအင်အားတိုက်ခန်းအမှတ်20ကိုသက်ဆိုင်ရာနေမင်းစကမ်းမှုနဲ့ပူပေါင်းအဖွဲ့ကနေပြီးတော့အင်အား200ကျော်နဲ့ဝင်ရောက်ရှာဖွေရမှာမူရစေဝါရောင်ချသူ2ဦးနဲ့အတူ3ဆွဲသူ6ဦးတို့ကိုစိတ်ကြွပန်းရောင်ယူသစ်ဆေးပြရည်နဲ့ဖမ်းဆီးရမိခဲ့ပါတယ်။တစ်ဆက်တည်းအခန်းအမှတ်24ခန်းကိုတော့ဖြတ်ပြီးဝင်ရောက်ရှာဖွေရမှာတော့ပန်းရောင်စိတ်ကြွယူသစ်ဆေးတွေနဲ့အတူဆက်ဆက်ပစ္စည်းဆေးတို့အပ်တွေကိုအများအများထပ်မံတွေ့ရှိခဲ့ပါတယ်။ဒီကနေ့မနေ့လူမှုကွန်ရက်မှာပြည့်နေတဲ့မူရစေရောင်ဝယ်3ဆွဲနေတဲ့ဗီဒီယိုဖိုင်တွေကနေရာတွေကိုဝင်ရောက်ရှာဖွေရမှာမူရစေဝါရဲမမိပဲနဲ့ပြည့်တဲ့စာလုပ်ငန်းကိုသာဖမ်းမိခဲ့ပြီးတော့ဆက်လက်ရှာဖွေဖော်ထုတ်ဖမ်းဆီးရမှာအခုလိုဖမ်းဆီးရမိခဲ့တာဖြစ်ပါတယ်။ဖမ်းဆီးရမိသူတွေကိုမူရစေဝါနဲ့စိတ်ကိုပြောင်းလဲစေတတ်သောစေဝါများအနေရဲ့တာစီကကွယ်ဥပဒေပုံမှန်တွေနဲ့အမှုဖွင့်ရေးယူဆောင်ရွက်သွားမယ်လို့မန္တလေးခရိုင်ရဲတပ်ဖွဲ့ထံကနေသိရပါတယ်ရှင်။